อาชีพเสียไม่พอว่ะเนี่ยด้วยอ่ะอ่ะมาปาตายเอาอยู่ครับพี่ตะคุละไม่เกลียดตะอย่างนี้เนี่ยตะเซ้งอยากจะลูปั่นวนจิมาตะคุละဆိုလို့ရှင်ลွယ်တယ်ဟိုသူ့ရဲ့ image မကောင်းဘူးဆိုတာဟာမျိုးဖြစ်နေတဲ့ဟာကိုဟိုပရိုဂျူဆာအဲ့ဒါမျိုးမဖြစ်ချင်ဘူးတะคุละတည်းရဲ့ image ลินซันล้วยลินขึ้นเนี่ยญาဆိုတော့ဖြစ်နေပါအောင်မယ်လင်မရသေးအပြုံးလင်းလေးဝိုင်းဘုတ်ဆိုးမှာလင်းလေးနဲ့ကွယ်ဟောတဲ့ခုလည်းလို့ခေါ်ကြတယ်အဲ့တော့ဘာတွေထူးသန်းတယ်တခုလားဖြစ်သွားတဲ့အမျိုးသမီးတိုင်းဟာဖြစ်ချင်လို့ဖြစ်တာမဟုတ်ပါဘူးအာတကယ်တော့ဘဝမှာဘလို့မှကိုပေါ့နော်ဘလို့မှကိုရှေ့ဆက်လက်တွဲလို့မရလို့ဒါပေါ့နော်အကုန်လုံးဟို ဘလို့ပြောရမလဲဘဝမှာရေရေရင်းရင်းနဲ့ဒီလိုမျိုးတစ်ခုလက်ဘဝကိုရောက်ကြရတာပါဒါကြောင့်မလို့တစ်ခုလက်တစ်ခုလက်အမျိုးသမီးတွေအားလုံးအားငယ်ကြပါနဲ့ပေါ့ကိုလည်းတစ်ခုလက်ပါပဲလက်သားရေဒါပေမဲ့မိဘမဲ့ဆိုတဲ့ကလေးတွေကတော့မိဘမဲ့သွားပြီဆိုတာနဲ့သူတို့မှာလိုအပ်ချက်တွေကွက်လန်းတွေအများကြီးဖြစ်သွားပြီအာကျွန်တော်ရဲ့ဂိုက်တာအကြောင်းဒီတန်းမှာစိုးတယ်အမေစကားနားမထောင်ဘူးဒါပေမ
ဆုံးသွားတဲ့ဆရာကြီးထားပါတော့။အဲ့လိုပေါ့။နည်းရှင်းချက်တဲ့ပုံစံမျိုးပေါ့။အကြိုက်တိုင်းတုံ့ဆောင်ရပါတယ်။ဒါနဲ့တကယ်တမ်းကျတော့အခုမကတဲ့မြစ်တာနဲ့ပြောတော့ဒုရချက်များစွာရှိနေတယ်။အဲဒီကားလေးကတော့ရိုက်ထားတာတစ်နှစ်ခွဲရှိသွားပြီပေါ့နော်။ဒီကားထဲမှာကျွန်တော်ကရိုးရိုးအားအားကောင်းလေးတယောက်နေရတယ်တုံ့ဆောင်တာပါတယ်။အဲဘာဖြစ်လို့ဆိုတော့ကိုယ်မေစိတ်ပူအောင်လို့လေ။ဒါနဲ့ခင်ဗျားကြီးတို့အဲကျွန်တော်မှားရင်သူကအရန်မိုးတဲ့အခန်းတွေပါတော့အဲ့လိုပြင်ပြန်ပြီးတော့မိုးပြီးတဲ့သူကအရန်ကိုဒီလိုအရန်ရောက်ကျွတ်တင်ပါလေအခက်ခဲရတော့ဒီကအပြိုကြီးမမတွေကဘယ်လိုပုံစံကြိုက်လဲဆိုတာကျွန်တော်အရင်လေ့လာတာပါเนาะအမ်ပြီးတော့မှလေးလာပြီးတော့မှကျွန်တော်အဲ့အပိုင်းကိုကျွန်တော်ရအောင်တိရစ္ဆာန်ရတာတော့နည်းနည်းလေးတော့အခက်ခဲတော့ရှိရပါတော့ယူကြီးဖုန်းလိုက်ကြောင်းတာပြရမှာနားမလဲပါတယ်ယူကြီးကြွေးရမလို့လောက်အောင်လဲဟုတ်လားအဲ့ကျွန်တော်တို့ဒီ family နဲ့ပတ်သက်တဲ့ပုံစံမျိုးဖြစ်တဲ့အတွက်ပြင်မှာကျွန်တော်တို့ဒီအခြေခံလူရင်းသားတွေမှာဖြစ်ဖြစ်တာရှိတဲ့ပုံစံမျိုးလေးဆိုတော့ပိတ်သက်ခြင်းတွေကိုတကယ်ကိုရှောက်မှာကားလေးတကားပါဟုတ်ရှင်းသိထားသလိုကျွန်မတခုလက်ရှင်တို့ပြောသလိုအဲ့ဒီတခုလက်မင်းမဝေအမြဲတမ်းလိုနေရဆိုတာတော့အမှန်ပဲမင်းသားကောမင်းသမီးတွေရောသူတို့မင်းသမီးတွေကလည်းအကုန်လုံးအပြင်မှာအဲ့လိုပေါ့နော်ဟိုဒိုက်ဗော့စ်လုပ်တာတဲ့မင်းသမီးတွေအဲ့လိုပေါ့အကုန်လုံးကလည်းတကယ်အပြင်ကဒီကားနာမည်အတိုင်းဆိုတော့ဟိုထုတ်လုပ်သူဘိုင်းကပဲအကုန်လုံးစီစဉ်ထားတာပါအာအမတို့တော့အတတ်နိုင်ဆုံးစူးစမ်းပြီးတော့တရုပ်ဆောင်ထားကြပါတယ်ဟိုပါပေါ့အမကလည်းကြည့်ချင်တော့အမပရက်ရှိုးလည်းမလုပ်ရသေးတော့အမလည်းဒီကားကိုကိုယ့်ကိုရိုက်ထားပြီးတော့ပြန်မကြည့်ရသေးဘူးပေါ့နော်ဒါပေမဲ့ဇက်ကိုကြည့်ရင်ကတော့ဟောဘယ်လိုပြောရမလဲဒီလောကကြီးမှာဒီလိုမျိုး divorce လုပ်ထားတဲ့လူတွေ single man နေနောက်ပြီးတော့ဒီလိုတစ်ခုလက်တည်းအများကြီးပဲလေအဲ့တော့မိန်းမတွေအားလုံးအတွက်တော့ပို့ပြီးတော့ကြိုက်နှစ်သက်မဲ့ဇကားလို့ထင်တယ်ဟုတ်เนี่ยตะคู่แล้วสรอกยอจ้าลีเนี่ยปยอปยีเนี่ยรู้ยอตวนเนี่ยรู้วิวไซต์ป่ะตะเนี่ยพอตะคาจนเราเผอได้เกษตรบ่ตะเนี่ยสวยที่แต่แค่มันเล่นด้วยแล้วสอ